တော့လိုင်းလာတော့လည်းအဲ့မှာကွန်မြူနတီမြင်တွေ့နေရတယ်ဆက်ဝယ်စရာရှိလို့ဒီလိုလာကြည့်တာလောက်ကြီးရဲ့မိသက်ကြီးကိုဝင်တော့တခြားနေရာတွေမှာလည်းစုံစမ်းထားမလို့ထင်ပါတယ်ဘာလို့နောက်ဆုံးကျမတို့လို့ဒီလိုမျိုးကနေရွေးချယ်လို့ရတယ်ဒီလိုပါခင်ဗျရှားနေရာတွေလည်းရောက်ပါတယ်ဒါပေမဲ့အဲ့ငေါတိဟောင်းကိုရောက်တော့အဲ့မှာစမကျွမ်းရည်တွေကျွန်တော်တို့ကိုရှင်တဲ့သုံးပေါ့နော်နောက်ဆက်မှာဘယ်လိုသုံးမလဲဆိုတော့ပြောပြတော့သူကတေချာစနစ်တရားရှင်းပြတယ်ခင်ဗျကျွန်တော်တို့ဝင်ဘလောက်သုံးလဲဆိုတော့အဲ့ဒါနဲ့ဒီလိုရှင်းပြတာတွေကဘယ်လိုလေးတေချာတယ်တော့ကျွန်တော်တို့အဲ့လိုဝယ်ဖြစ်တော့ပါပြီကျမတို့ကုမ္ပဏီရွေးချယ်လိုက်ပြီးတော့ဝယ်တဲ့ခါမှာအော်ဖိချင်တယ်မရှိရလားရှိပါတယ်ခင်ဗျကျွန်တော်တို့အဲ့ဒီကကုမ္ပဏီထဲမှာပဲကျွန်တော်တို့ look test ကျွန်တော်တို့လူရင်းတဲ့အတိုင်းအကုန်လုံးအဲ့ဒီမှာစမ်းပြပါတယ်ခင်ဗျဝယ်ပြီးတဲ့နောက်ပိုင်းအကောက်စီးစားပေးပိုင်းတော့ဖိချင်တယ်မရှိရလားဟုတ်ကဲ့ခင်ဗျအဲ့ဒီဆက်သေးလာပြီးတော့ကျွန်တော်တို့ဆက်ဝင်ရောက်တော့ကျွန်တော်တို့မှာဆက်အဟောင်းရှိတဲ့ဥစ္စာကိုလည်းထည့်ရခဲ့ပြီးဆွဲထုတ်ပြီးတော့အဲ့ဒီနေရာကိုကျွန်တော်တို့ဝယ်လာတဲ့ဆက်အစ်ကိုပြင်ပြပါတယ်နောက်ဝါရင်းပါညာအစားအကုန်လုံးလုပ်ပြီးတော့ကျွန်တော်ဆက်ဝင်မှာတကယ်ကျွန်တော်တို့ရဲ့ compressor နဲ့အကုန်လုံးကျွန်တော်လူချင်းတဲ့အတိုင်းစမ်းပြီးပါတယ်ခဏတော့စမ်းပြီးအဲ့ကျွန်တော်ရှိပါတယ်အခုဆိုရင်တော့မီးစောက်သုံးလာနိုင်တရားကျော်သွားပြီပေါ့နော်သုံးပြီးတော့အဆင်ပြေရလားရှင်အဆင်ပြေပါတယ်ကျွန်တော်တို့လိုအပ်တဲ့လုပ်တိုင်းပေါင်းနေတာနိုင်တရားကျော်ဘာမှပြောရမရှိပါဘူးခင်ဗျအဆင်ပြေပါတယ်ကျမတို့ကုမ္ပဏီနဲ့ပတ်သက်ပြီးတော့တခြားအကြံပြုချင်တာလည်းရှိသေးလားရှင်ထူထူလို့မရှိပါဘူးခင်ဗျကျွန်တော်တို့အခုကမိပြတ်တဲ့အချိန်များနေတော့ကျွန်တော်တို့ကစက်ကအချိန်လေးလို့မောင်းနေရတော့ service လေးတစ်ခုကိုပဲကျွန်တော်တို့ကို website ကိုထွက်ကြည့်နေတယ်